လုံးပဲမင်္ဂလာပါရှင်ဆက်စီမော်တဲ့နတ်မွေဆန်မိမိပိုင်ပစ္စည်းထုတ်ပြမှုကြောင့်စစ်ကောင်စီထောင်ဒဏ်6နှစ်ကြာခံရန်အတိအဓမ္မချမှတ်ခဲ့ပါတယ်စစ်ကောင်စီကဖမ်းဆီးထားတဲ့မော်တယ်သရုပ်ဆောင်နတ်မွေဆန်ကိုအီရက်ထော့နဲ့ဆက်သွဲဆောင်ရွက်ရေးဥပဒေပုံမှ33ကကြီးနဲ့စစ်ခုံရုံးကစက်တင်ဘာလ29ရက်နေ့မှာထောင်ဒဏ်6နှစ်ချမှတ်လိုက်တယ်လို့စစ်ကောင်စီနဲ့တပ်သတင်းတွေကိုဦးစားပေးရေးသားဖော်ပြနေတယ် New of Myanmar NO အမြက်တရီကန်ဆိုင်မျက်နှာမှာရေးသားဖော်ပြလိုက်ပါတယ်ပြူဆောင်မော်ဒယ်တင်စားဝဲကျော်နဲ့နမွေဆန်တို့နှစ်ဦးကိုညဉ့်ညမ်းတဲ့ပုံတွေနဲ့ဗီဒီယိုတွေလူမှုကွန်ရက်မှာလွှတ်တင်ခဲ့တာကြောင့်ဤရထော့နဲ့ဥရီနဲ့ဖန်စီတရားဆွဲခဲ့ကြောင်းစစ်ကောင်စီကအောင်ဂိုလာ9ရက်နေ့ကအထုတ်ပြန်ခဲ့တာပါနမွေဆန်ကိုရန်ကုန်မြို့စစ်အုပ်ချုပ်ရေးကြီးညာထားတဲ့ညရကုန်းစစ်ခုံရုံးကနေစစ်ဆေးခဲ့တာဖြစ်ကြောင်းတင်စားဝဲကျော်ကိုတော့မရန်ကုန်းမြို့နယ်တရားရုံးမှာအရက်ပဲတရားစီရင်ရေးနဲ့ဆွဲချက်တင်ထားဆဲဖြစ်ကြောင်း NOM ရဲ့သတင်းမှာပါရှိပါတယ်မော်ဒယ်နမွေဆန်ခုလိုထောင်နဲ့6နှစ်ချမှတ်ခံရတဲ့ဆိုတဲ့တဲ့နဲ့ပတ်သက်လို့ RFA အနေနဲ့မိသားစုနဲ့ရောစစ်ကောင်စီဘက်ကိုပါဆက်သွယ်ဖို့ကြိုးစားနေဆဲဖြစ်ပါတယ်။တရုတ်ဆောင်မော်ရယ်တင်စားဝဲကျော်နဲ့နန်းဝေဆန်တို့နှစ်ဦးဟာခကြွင်းငွေရယူပြီးအင်တာနက်အွန်လိုင်းစာမျက်နှာပေါ်မှာလင်တာပေးပုံတွေဖျက်ဝေခဲ့ပြီးဒါဟာနိုင်ငံရဲ့ရည်ကျင်းမှုနဲ့မလျော်ညီတဲ့ပြုမှုတွေကိုကျူးလွန်ခဲ့တာလို့ဆွဆွဲပြီးစစ်ကောင်စီကရေးယူဖန်ဆီးခဲ့တာပါ။ဒီ electron ဥပဒေရဲ့ပုံမှာ33အရပြုမှုထင်ရှားရင်အမြင့်ဆုံးပြည်တန်းဖြစ်ထောင်ဒဏ်9နှစ်အထိချမှတ်နိုင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်ဒီလိုစိတ်ဝင်စားဖွယ်ရာကျောင်းရယ်နေစင်တင်ဆက်ပေးနေရကျမတို့ရဲ့ YouTube Channel လေးကို Subscribe လုပ်ထားပြီးဘေးနားကနူတီခေါင်းလုံးလေးလည်းနှိပ်ပေးထားကြပါဦးရှင်ရှင်လန်းချမ်းမြေ့ကြပါစေရှင်